ကျိုးတွေကိုတိမ့်ပိုက်ဖို့မွန်စတာတွေမွေးမြူခဲ့ကြတဲ့ကဘာဂျူကအဖွဲ့အစည်းဇလန်လေးရဲ့ဆားမှာတော့ဝေးကွာလွန်းတဲ့အနာဂတ်မှာလူသားတွေကကဘာပေါ်မှာနေထိုင်ရုံနဲ့မကတော့ဘဲနဲ့တခြားဂျိုးတွေကိုပါနေချက်ခဲ့ကြပါတယ်။နောက်တစ်ခါမှာတော့အင်ဒီဆိုတဲ့ကောင်မလေးကသူ့ဘေကိန်းဖြစ်သူအကြောင်းကိုပြောပြနေခဲ့ပါတယ်။ခိန်းကကဘာပေါ်ကလီတက်ထဲမှာတာဝန်ထမ်းဆောင်ခဲ့ပါတယ်။မစ်ရှင်တစ်ခုလုပ်နေရင်လည်းခိန်းရဲ့အမလေးတစ်ခုကြောင့်သူ့တပ်ဖွဲ့ဝင်တွေအကုန်လုံးတိတ်ဆုံးသွားခဲ့ကြပါတယ်။အဲ့ဒီဖြစ်ရကြောင်းအာနာပိုင်တွေကခင်းကိုမစ်ရှင်ကြဆုံးအောင်လုပ်တဲ့အဓိကတရားခံဆိုပြီးတော့ဆွဆွဲခဲ့ကြပါတယ်။ဒါမှမဟုတ်လည်းတက်တည်မလုံလောက်တာကြောင့်ခင်းကအကျိုးခံစားခွင့်တွေရုပ်သိမ်းခံလိုက်ရပြီးစစ်တပ်ကနေထုတ်ခံခဲ့ရတဲ့အပြစ်ကိုပဲခံယူခဲ့ရပါတယ်။ခင်းကတော့ဖြစ်ခဲ့သမျှတွေအတွက်အပြစ်ရှိတဲ့စေကြီးခံစားနေခဲ့ရပြီးစိတ်ကြယောဂါတွေဖြစ်နေခဲ့ပါတယ်။သူကရတမားဖြစ်နေခဲ့ပြီးသူ့ရဲ့အိမ်တော်ကြီးကလည်းပြိုကွဲသွားခဲ့ပါတယ်။အချိန်တစ်ခုကြာပြီးတဲ့နောက်မှာတော့ခင်းကအီဇွန်ဆိုတဲ့နယ်မြေသစ်ရှာဖွေရေးကုမ္ပဏီတစ်ခုမှာအလုပ်ရခဲ့ပြီးအိုဆိုင်ရက်ဆိုတဲ့ဂျိုတက်တစ်ခုကိုရွှေ့ပြောင်းခဲ့ပါတယ်။ဒီနောက်မှာတော့ခင်းကကဘာတက်ပေါ်မှာအစာအုပ်စောက်ဖို့အစီအစဉ်ရေးဆွဲရတဲ့ခေါင်းဆောင်ဖြစ်လာပြီးတော့ဖလော်တီလာဆိုတဲ့အာဂတယန်တစည်းကိုမောင်းနှင်ခဲ့ပါတယ်။တကယ်တော့အီဇွန်ကုမ္ပဏီကသူတို့ကိုဂျိုပေါ်မှာလူသားတွေနေထိုင်လို့ရအောင်နဲ့ဂျိုပေါ်ကတယန်ဇာတာတွေကိုတုံးဆွဲလို့ရအောင်မစ်ရှင်တစ်ခုပေးထားတာပဲဖြစ်ပါတယ်။အလုပ်ကျန်းနေလို့ဖို့အတွက်ကိန်းတို့ကရက်ဆက်ကြမ်းကြုတ်တဲ့ပြစ်မှုမှတ်တမ်းရှိတဲ့ထောင်သားတွေကိုကဘာဂျိုပေါ်ကနေအိုဆိုင်ရက်ကိုခေါ်လာခဲ့ရပါတယ်။ဒီချိန်မှာပဲသူ့ဘေကိုလာတွေ့တဲ့အင်ဒီလေးကဂျိုဘော်ကိုရောက်လာခဲ့ပါတယ်။ခင်းကသူသမီးလေးကိုဂျိုဘော်လိုက်ပြနေတော့အင်ဒီကသူ့ကိုဘာလို့ကဘာဘော်ကနေထွက်သွားတာလဲလို့ရုတ်တရက်မေးခဲ့ပါတယ်။ခင်းကလည်းသူသမီးကိုလူသားချင်းမြစ်တွေကိုတိုးပွားလာအောင်တမိုင်းမှတ်တမ်းတစ်ခုရေးထိုးနိုင်ဖို့အတွက်မစ်ရှင်လုပ်နေတာဖြစ်တဲ့ကြောင့်ရှင်းပြခဲ့ပါတယ်။ဒါမဲ့လည်းအင်ဒီကတော့သူ့ဘေကိုထင်မကြည့်ပဲသူ့မေကခင်းကိုသူ့ပြဿနာတွေကနေရှောင်ထွက်နေတယ်လို့ထင်တဲ့ကြောင့်ပြောပြခဲ့ပါတယ်။ဒီလိုကြားလိုက်ရတော့ခင်းကဝမ်းနေသွားခဲ့ပြီးဘာမှပြန်မပြောနိုင်ခဲ့ပါဘူး။ခင်းကသူသမီးကိုဆက်ပြီးတော့လိုက်ပြနေခဲ့ပြီးတနက်ပြင်းပြီးပါတင်ပေးခဲ့ပါတယ်။သူတို့သားဖကအီဇွန်ကတိစောက်ထားတဲ့ဘုံကိုကျင်းတွေကိုလည်းဝင်ကြည့်ခဲ့ကြပါတယ်။အဲဒီနောက်မှာတော့ခင်းကအင်ဒီကိုမျိုးရဲကကလေးထင်းတယောက်လက်ကိုအပ်ထားခဲ့ပါတယ်။ခင်းကဖလော်တီလာစီကိုပြန်သွားရမှာဖြစ်ပြီးတော့ကလေးတွေကိုတော့ခေါ်လို့မရတဲ့အတွက်အင်ဒီကိုထားခဲ့ရတာပဲဖြစ်ပါတယ်။ဒီနောက်မှာတော့ခင်းကတပတ်တွင်ပြန်လာခဲ့မယ်လို့ကတိပေးခဲ့ပြီးအချိန်မရေးဖုန်းဆက်လို့ရတဲ့အကြောင်းကိုသူသမီးကိုပြောခဲ့ပါတယ်။ညနေခင်းမှာတော့မွန်စတာကြီးတွေကအိုဆန်ရစ်ဘော်ကကွင်းမြင်တွေထဲမှာအဟစ်ပြီးတော့ပြေးလွှားနေခဲ့ကြပါတယ်။ဒီချိန်မှာပဲထောင်ဆောင်တယောက်ကမွန်စတာတွေကအစာအုပ်တွေတဲကိုဖောက်ဝင်ပြီးတော့မြင်မြင်သမျှကိုတတ်ပစ်တဲ့အကြောင်းသတင်းပို့ခဲ့ပါတယ်။နောက်တစ်ရက်မှာတော့ဂိန်းကသူ့ခန်းထဲမှာနိုးလာခဲ့ပြီး message တွေဖတ်နေခဲ့ပါတယ်။သူကသူ့မိမနဲ့လှုပ်ဖို့ကင်ဘက်တရဲ့ message တွေကိုမဖတ်ဘဲနဲ့အင်ဒီပို့ထားတဲ့ message တွေကိုပဲနားထောင်ခဲ့ပါတယ်။အင်ဒီကအနာဂတ်နေရာတစ်ခုကိုသွားကျင်တဲ့အကြောင်းဂိန်းကိုပြောပြခဲ့ပါတယ်။ဒါမဲ့ဂိန်းကခွင့်ပြုကြောင်းမပြောရသေးခင်မှာပဲအင်ဒီပြောနေတဲ့ video ကပျောက်သွားခဲ့ပါတယ်။ဂိန်းကလည်းဘာဖြစ်တာလဲလို့စုံစမ်းခဲ့ပြီး Osiris ပေါ်မှာလက်တလောဆက်သွယ်ရေးပြတ်တောက်မှုတွေဖြစ်နေတဲ့အကြောင်းသိသွားခဲ့ပါတယ်။ဖလော်တီလာဘော်ကအခြားခံတစ်ခုမှာတော့အီဇွန်ရဲ့ခေါင်းဆောင်ဖြစ်တဲ့လင်းနဲ့နေထိုင်နေခဲ့ပါတယ်။လင်းနဲ့ကဘုံမူကြီးမိုက်ကယ်ကိုခေါ်လိုက်ပြီးမနေဂျာကထောင်ကထွက်ပြေးသွားတဲ့ထောင်သားတွေကြောင့်ဆွေးနွေးခဲ့ကြပါတယ်။မိုက်ကယ်ကအမှန်တရားကိုခြားပြပြီးတော့လူတွေကိုမွန်စတာတွေလက်ထဲကနေကယ်တင်ဖို့အကြံပေးခဲ့ပါတယ်။ဒါမဲ့လည်းလင်းနဲ့ကသူတို့အမားတွေကြောင့်ဖြစ်ရတဲ့အကြောင်းကိုပြောပြီးအမှန်တိုင်းထုတ်ပြန်ဖို့ညှင်းဆိုခဲ့ပါတယ်။သူတို့သာအမှန်တိုင်းထုတ်ပြန်လိုက်ရင်လူမျိုးတုံးတက်ပြတ်မှုနဲ့တရားစွဲခံရနိုင်တဲ့အကြောင်းလင်းနဲ့ကရှင်းပြခဲ့ပါတယ်။ဒီနောက်မှာတော့လင်းနဲ့ကဂိမ်းပါဝင်ခေါင်းဆောင်တွေကိုအရေးပေါ်စီဝေခေါ်ခဲ့ပါတယ်။လင်းနေကသူတို့ကိုထောင်သားအများစုကလွတ်မြောက်သွားပြီးတည်နိုင်တဲ့ဗိုင်းရပ်ကူးစက်နေတဲ့အကြောင်းပြောပြခဲ့ပါတယ်။တကယ်တော့အဲ့ဒီဗိုင်းရပ်ကဂျိုဘော်ကလူတွေအကုန်လုံးကိုတခါတည်းမျိုးသုံးသွားအောင်လုပ်နိုင်တဲ့အထိအန္တရာယ်ကြီးပါတယ်။လင်းနေက23နာရီအတွင်းညှိနှိုင်းမှုတွေမလုပ်နိုင်ဘူးဆိုရင်နျူကလ িয়ার ဓာတ်ပေါင်းပိုကိုဖောက်ခွဲပစ်မဲ့အကြောင်းကြေညာခဲ့ပါတယ်။ဒါကိုကြားလိုက်ရတော့ဝန်ထမ်းတွေကကြောက်ရွံ့နေခဲ့ကြပေမဲ့လင်းနေကမစိုးရိမ်ဖို့ပြောခဲ့ပါတယ်။ဒီနောက်မှာတော့ဂိန်းကခန်းကိုပြန်ပြီးအင်ဒီကိုဆက်သွယ်ခဲ့ပေမဲ့လိုင်းကျနေသေးတာကြောင့်ဆက်သွယ်လို့ကမရခဲ့ပါဘူး။ကြောက်ရွံ့နေတဲ့မိုက်ကယ်ကတော့ဂိမ်းစီကိုလာခဲ့ပြီးလင်းနေကသူတို့ကိုလိန်ထားတာဖြစ်တဲ့အကြောင်းနဲ့ထောင်သားတွေစီမှာဗာဗာရီမှာမရှိတဲ့အကြောင်းထုတ်ပြန်ခဲ့ပါတယ်။အီဇွန်ကဂျိုတက်တွေကိုတင်ပိုက်ဖို့အတွက်ရစ်ဂျက်လို့ခေါ်တဲ့မွန်စတာတွေကိုလျှက်ဝဲမွေးမြူထားတာပဲဖြစ်ပါတယ်။ကံမကောင်းစွာပဲအဲ့ဒီမွန်စတာတွေကလွတ်သွားခဲ့ပြီးမျိုးရဲကိုလာနေကြပြီပဲဖြစ်ပါတယ်။ရစ်ဂျက်တွေရဲ့ကြောက်စရာအကောင်းဆုံးအားသာချက်ကတော့သူတို့ကူးဆက်ခံလိုက်ရတဲ့လူရဲ့ပုံစံအသွင်ပြင်ပြောင်းနိုင်တာပဲဖြစ်ပါတယ်။အဲဒါကြောင့်လင်းနေကနျူကလ িয়ার ဘုံးကိုတုံးပြီးတော့သူတို့လျှက်ဝဲချက်မပေါ်အောင်မျိုးတစ်မျိုးလုံးကိုဖောက်ခွဲပစ်ဖို့စီစဉ်နေတာပဲဖြစ်ပါတယ်။ဒီနောက်မှာတော့မိုက်ကယ်ကဂိမ်းကိုမျိုးမပြက်ခင်သူသမီးလေးကိုကယ်တင်ပေးဖို့တောင်းဆိုခဲ့ပါတယ်။ဒါကိုကြားလိုက်ရတော့ဂိမ်းကတုံဆိုင်မနေတော့ဘဲနဲ့ရုံကျုပ်ကနေရင်းမြန်တစည်းကိုခိုးယူခဲ့ပါတယ်။ဒါကိုလင်းနေကတီးသွားတော့သူ့လူတွေကိုဂိမ်းနောက်ကိုလိုက်ခိုင်းခဲ့ပေမဲ့ဂိမ်းကထွက်ပြေးလွတ်မြောက်ခဲ့ပါတယ်။ဒါမဲ့လည်းဂိမ်းရဲ့ရင်းမြန်ကအပြစ်ခံလိုက်ရပြီးရေကန်တကန်နားမှာပြက်ကျခဲ့ပါတယ်။ဂိမ်းကထားဖို့ကြိုးစားခဲ့ပေမဲ့တယောက်ယောက်ရောက်လာပြီးတော့ဂိမ်းကိုမေးသွားအောင်စော်ခဲ့ပါတော့တယ်။ကင်းတယောက်တတိယလာတော့ဆိုင်းဆိုတဲ့လူတယောက်ကသူ့ကိုတနက်နဲ့ချိန်ထားခဲ့ပြီးနံမြီမေးခဲ့ပါတယ်။ဆိုင်းကထောင်ကနေထွက်ပြေးလွတ်မြောက်လာတဲ့ထောင်သားတယောက်ဖြစ်ပါတယ်။ကင်းကဗိုင်းရပ်ကူးစက်ခံထားရတဲ့ထောင်သားတွေကိုရှာနေတဲ့အကြောင်းရှင်းပြလိုက်တော့ဆိုင်းကမွန်စတာတွေတက်လို့အကုန်လုံးတေကုန်ပြီလို့ပြန်ပြောခဲ့ပါတယ်။အဲဒီနောက်မှာတော့ကင်းက23နာရီပြည့်ရင်မြို့တစ်ခုလုံးပေါက်ကွဲစေမဲ့နျူကလ িয়ার ဘုံးအကြောင်းပြောပြခဲ့ပါတယ်။ဒ
ဒီနောက်မှာတော့ဂိန်းကဆိုင်းကိုမျိုးရဲကိုဝင်ပြီးသူသမီးကိုကယ်ကျင်တဲ့အတွက်ကူညီပေးဖို့တောင်းဆိုခဲ့ပါတယ်။ဆိုင်းတယောက်ကတော့အစားကတုံဆိုင်နေပေမဲ့ဂိန်းကမျိုးရဲကိုဝင်လို့ရမှန်သိသွားတော့ကူညီပေးဖို့သဘောတူခဲ့ပါတယ်။အရင်တည်းကဆိုင်းကထောင်ကထမင်းစားကမ်းမှာသူ့ငယ်ချင်းတွေဖြစ်တဲ့ချားဘန်တို့နဲ့အတူတူစားတောင့်နေခဲ့ပါတယ်။သူတို့ကထောင်ထဲမှာကျုံတွေလိုဆက်ဆံခံနေရတဲ့အတွက်ထွက်ပြေးဖို့အစီအစဉ်ဆွဲခဲ့ကြပါတယ်။အစီအစဉ်ရဆိုင်းကသူတို့ကတိုက်ပိတ်ခံရအောင်ထောင်တွင်းရံပွဲတစ်ခုဖြစ်ပွားအောင်စားရမယ်ကြောင်းရှင်းပြခဲ့ပါတယ်။တိုက်ပိတ်တဲ့အခန်းတွေကတခုမှအရေးပေါ်အခြေအနေဖြစ်ရင်တခြားခန်းတွေအကုန်လုံးကိုတကားဖွင့်ပေးလို့ရတဲ့ခလုတ်ရှိတဲ့အကြောင်းပြောပြခဲ့ပါတယ်။ဒါမဲ့လည်းအဲ့ဒီလိုလုပ်ဖို့အတွက်သူတို့အကုန်လုံးကတိုက်ပိတ်ခံရမှာဖြစ်ပြီးအခန်းတိုင်းလူရှိနေမှရမှာဖြစ်ပါတယ်။ဆိုင်းကထောင်ထဲကတခြားသူတွေကိုလည်းပြောပြပြီးဖြစ်တဲ့အကြောင်းနဲ့သူတို့ကလည်းအစည်းအဝေးတိုင်းလှုပ်ဆောင်မယ့်အကြောင်းပြောပြခဲ့ပါတယ်။ခြားတယောက်ဒါကိုကြားတော့တုံဆိုင်နေခဲ့ပေမဲ့ဆိုင်းကအခုမလုပ်ရင်ဘယ်တော့မှလွန်မြောက်တော့မှာမဟုတ်တဲ့အကြောင်းနားချခဲ့ပါတယ်။ဒီနောက်မှာတော့ဆိုင်းကအချိန်ဆွဲမနေတော့ဘဲနဲ့တခြားထောင်သားတယောက်ကိုကျုံးကရံပွဲကိုစတင်ခဲ့ပါတယ်။ထောင်ထဲကအုပ်စုချင်းချင်းခြားကြတဲ့ရံပွဲတစ်ခုဖြစ်လာပြီးတမင်းစာကန်ထဲမှာတောင်းကျန်ခဲ့ကြပါတယ်။စူညာနေတဲ့အတန်တွေကိုကြားတော့မကြခင်မှာပဲထောင်မှုနဲ့ထောင်ဆောင်တွေရောက်လာခဲ့ပေမဲ့မတားဘဲနဲ့ရံဖြစ်နေတာကိုရိုက်ကြည့်နေခဲ့ကြပါတယ်။ထောင်မှုကသူ့လူတွေကိုရက်နေဖို့အမိန်ပေးလိုက်ပြီးတခြားထောင်သားတွေကလည်းပွဲကြည့်ပရိသတ်တွေလုပ်နေခဲ့ကြပါတယ်။ရံပွဲကတော့အုပ်စုနှစုဖြစ်နေကြတာဖြစ်ပြီးဆိုင်းကသူ့ရံသူကြောင့်တန်ရာရသွားခဲ့ပါတယ်။ဆိုင်းတယောက်ဒေလူမျိုးပါဖြစ်နေခဲ့တော့အခြားကဓားတစ်ချောင်းနဲ့ရောက်လာခဲ့ပြီးဆိုင်းကိုခြားတဲ့ခေါင်းကိုဓားနဲ့ထိုးခဲ့ပါတယ်။ရံပွဲပြီးသွားတဲ့နောက်မှာတော့ရံဖြစ်တဲ့ထောင်သားတွေကိုတိုက်ပိတ်ထားခဲ့ပါတယ်။တိုက်ပိတ်ထားတဲ့အခန်းကတောက်လျှောက်လဲနေပြီးတော့အလျောင်းတွေလည်းပေါ်လိုက်ပြောက်လိုက်ဖြစ်ကာထောင်သားတွေကိုအနားယူလို့မရအောင်ဆက်လုပ်ထားတာပဲဖြစ်ပါတယ်။အခုလက်ရှိမှာတော့ဂိန်းနယ်ဆိုင်တို့ကမြို့တော်ကိုသွားနေခဲ့ကြပြီးဆိုင်းကမြို့တော်ကိုချိန်ပြီးရောက်ပါမလားလို့စိုးရိမ်နေခဲ့ပါတယ်။ခဏကြာတော့သူတို့ကဘတ်စကားတစ်စီးရက်ထားတဲ့ဘားတစ်ခုရှိကိုရောက်လာခဲ့ပါတယ်။သူတို့နှစ်ယောက်ကဘားထဲကိုဝင်ခဲ့ကြပြီးအဖျော်ဆရာကိုရှိကဘသူဘတ်စကားလဲလို့မေးခဲ့ပါတယ်။အဖျော်ဆရာကဆေးချပြီးဂိန်းစော်နေတဲ့ဘေးနဲ့ချစ်ဆူတဲ့ဇုံတဲတွဲတွဲကိုညွှန်ပြခဲ့ပါတယ်။ခင်ကသူတို့စီကိုသွားမယ်လို့တော့ဖျော်စရာကတတိထားဖို့ပြောခဲ့ပါတယ်။ဒါမဲ့ခင်ကဂယုမဆိုင်ပဲဘေရိုစီကိုသွားခဲ့ပါတယ်။ဂျစ်ကသူ့လက်ဘင်းပေါ်ဓားတင်လိုက်တော့ခင်လည်းနောင်တရနေခဲ့ပါတယ်။ခင်ကိုဒူးတော့ခံပြီးဘေကသူတို့ဂိန်းကစားနေတာကိုနှောက်ရှက်တဲ့အတွက်အပြစ်တင်ခဲ့ပါတယ်။ဒါမဲ့ခင်ကသူ့အချင်းတွေကိုရှင်းပြလိုက်ပြီးတော့သူတို့ကိုဘတ်စကားနဲ့မြို့တော်ကိုပို့ပေးဖို့တောင်းဆိုခဲ့ပါတယ်။ဆိုင်းကလည်းမနေတာတော့ပဲနဲ့ခင်ကသူ့သမီးကိုတွေးကျင်စောနဲ့လုံမိတာဖြစ်ကြောင်းဝန်ရှင်းပေးခဲ့ပါတယ်။ဘေရိုကစိတ်ပါတဲ့ပုံမပေါက်တော့ဂိန်းကသူတို့ကိုဒေါ်လာ2000နဲ့ကမ်းလန်းတဲ့အခါကျမှလိုက်ပို့ပေးဖို့သဘောတူခဲ့ပါတယ်။နောက်တစ်ခါမှတော့အရင်ညကဖန်ကလောင်ရင်တစ်ခုထဲမှာနိုးလာခဲ့ပါတယ်။ရစ်ချတ်တကောင်ကသူ့စီလာနေတာကိုသတိထားမိခဲ့ပြီးဖန်ကကြောက်ကြီးပါနေခဲ့ပါတယ်။ဖန်ကဘာမှမလုပ်နိုင်ခင်မှာပဲရစ်ချတ်ကသူ့ကိုတိုက်ခိုက်ခဲ့ပြီးတော့မွန်စတာအသွင်ပြောင်းပစ်ခဲ့ပါတယ်။အဲဒီနောက်မှာတော့ထောင်ဆောင်ကဆိုင်းကိုခေါ်ပြီးဖန်ကိုထားတဲ့လောင်ရင်ထဲမှာပဲထားခဲ့ပါတယ်။ထောင်ဆောင်ကထောင်သားတွေကိုသတိပြောင်းပြီးတော့မွန်စတာတွေဖန်တီးတဲ့အကြောင်းနဲ့ဘလို့ပတ်ဝန်းကျင်မှာပဲဖြစ်ဖြစ်ရှင်သန်နိုင်အောင်အသက်သွင်းပေးထားတဲ့အကြောင်းရှင်းပြခဲ့ပါတယ်။ဆိုင်းတယောက်တိုက်ခိုက်မခံရခင်လောင်ရင်တကားကပွင့်လာခဲ့ပြီးတော့အောက်ထပ်ကျမ်းပြင်ပေါ်ရောက်သွားခဲ့ပါတယ်။အဲဒီမှာတော့သူ့ရဲ့လူတယောက်နဲ့တွေ့ပြီးတော့အစီအစဉ်ကလှုပ်ဖြစ်တဲ့အကြောင်းနဲ့တိုက်ပိတ်တဲ့အခန်းတကားတွေအကုန်လုံးပွင့်လိုက်ပြီးဖြစ်တဲ့အကြောင်းပြောပြခဲ့ပါတယ်။ဒီချိန်မှာပဲခြားရောက်လာခဲ့ပြီးတော့ကြောက်ရွံ့ရွံ့နဲ့မွန်စတာတကောင်ကိုမတော်တဆလွတ်ပေးလိုက်မိတဲ့အကြောင်းဝန်ခံခဲ့ပါတယ်။အဲဒီနောက်မှာတော့ခြားနဲ့ထောင်သားတွေကထွက်ပြေးခဲ့ကြပြီးမွန်စတာတွေကသူတို့နောက်ကနေလိုက်လာခဲ့ကြပါတယ်။ထောင်ဆောင်ကရစ်ချတ်အသွင်ပြောင်းသွားတဲ့ van ကိုထိန်းချုပ်ဖို့ကြိုးစားခဲ့ပေမဲ့ရစ်ချတ်ကနားမထောင်ဘဲသူ့ကိုတိုက်ခိုက်ခဲ့ပါတယ်။ဒီချိန်မှာပဲဆိုင်းနဲ့ထောင်သားနှစ်ယောက်ကထောင်ထဲကနေလွတ်မြောက်လာခဲ့ပြီးမြို့တော်ကိုသွားဖို့ဆုံးဖြတ်ခဲ့ကြပါတယ်။ဆိုင်းကသူတို့နဲ့အတူမသွားဘဲဇက်ယုံကိုသွားမယ့်အကြောင်းပြောပြခဲ့ပါတယ်။ခုနှစ်ယောက်ကတော့ဆိုင်းကြောင့်စိတ်ရှုပ်သွားခဲ့ပေမဲ့ဆိုင်းကိုလွတ်ထားလိုက်ပြီးလမ်းခွဲခဲ့ကြပါတယ်။အခုလက်ရှိမှာတော့စိတ်သမားစုံတွဲကခင်းတို့ကိုလက်နဲ့ဆိုင်တဆိုင်ကိုခေါ်သွားခဲ့ကြပါတယ်။ဆိုင်းရှင်တစ်ယောက်ကဆောင်ရမ်းကျန်းတဲ့ပုံနဲ့လက်နဲ့နည်းနည်းအတွက်ပတ်စံတွေအများကြီးတောင်းခဲ့ကြပါတယ်။ကိန်းကဈေးတော်မစပဲနဲ့သူတို့တောင်းသမ ्या ကိုပြီးတော့အံ့ဩနေခဲ့ကြတယ်။ကိန်းတို့ထွက်သွားတော့ဆိုင်းရှင်နှစ်ယောက်ကလည်းပျော်လွန်ပြီးတော့ကားခဲ့ကြပါတယ်။ခဏကြာတော့သူတို့ကခလန်းလန်းလန်းကနေပုံမှန်မဟုတ်တဲ့အတန်တွေကြားခဲ့ရပါတယ်။သူတို့ကပြင်ကိုကြည့်လိုက်တော့ရစ်ချတ်တွေအုပ်လိုက်ကြီးကသူတို့အိမ်ရှိကိုရောက်နေတာတွေ့ခဲ့ကြပါတယ်။ဆိုင်းရှင်နှစ်ယောက်ကချက်ချင်းပဲရစ်ချတ်တွေကိုပြက်ခတ်ခဲ့ကြပြီးရစ်ချတ်၃-၄ကောင်လောက်ကိုတိုက်ဆုံသွားစေခဲ့ပါတယ်။ဒါမဲ့လည်းသူတို့ကကြီးကုန်သွားတဲ့အချိန်မှာတော့ရစ်ချတ်တွေတတ်တာခံခဲ့ရပါတယ်။ခင်းနဲ့သူတို့တွေကဘတ်စကားနဲ့ဆက်သွားနေခဲ့ကြပါတယ်။ခင်းကစေးသမားစုံတွဲကိုနျူကလ িয়ার ဘုံအကြောင်းပြောပြခဲ့ပြီးသူသမီးကိုကယ်ပြီးတဲ့အခါကျရင်ဘုံကိုဂျင်းနဲ့ခေါ်သွားမယ်လို့ကတိပေးခဲ့ပါတယ်။နိုင်ပိုင်းလောက်ဆံမောင်းပြီးတဲ့အခါမှာတော့သူတို့ကဝရုံသုံးကားဖြစ်နေတဲ့မြို့ကိုရောက်လာခဲ့ကြပါတယ်။လူတွေကထွက်ပြေးနေခဲ့ကြပြီးရစ်ချတ်တွေကနောက်ကနေလိုက်ပြီးတိုက်ခိုက်နေခဲ့ကြပါတယ်။ခင်းတို့ဖွဲ့ကမွန်စတာတွေကိုရှောင်ရင်းရှားရင်းနဲ့အင်ဒီနေတဲ့စာအုပ်စီကိုသွားခဲ့ကြပါတယ်။အဲဒီကိုရောက်တော့ဘီရိုစုံတွဲကနောက်ကနေမွန်စတာတွေကိုတိုက်ခတ်ခဲ့ပြီးဆိုင်းတဲ့ခင်းတို့ကတော့ရှေးကနေဥဆောင်ကဒဲကိုဝင်ခဲ့ကြပါတယ်။သူတို့ကဂယုဒဆိုင်နဲ့ပေါ်ကိုတက်ခဲ့ပြီးအိန္ဒိယရဲ့ကလေးထင်းကတည်ဆုံနေတာကိုဂိန်းကတွေ့ခဲ့ပါတယ်။ဒါကိုမြင်လဲရတော့ဂိန်းတယောက်လည်းကြောက်လန့်သွားခဲ့ပြီးကလေးလေးတယောက်လိုအော်ဟစ်ခဲ့ရပါတယ်။ဒါမဲ့ခဏကြာတော့အိန္ဒိလေးကဘာတန်ရာမှမရဘဲစတူကန်ထဲကနေထွက်လာခဲ့ပါတယ်။ဂိန်းတို့သားဖားနှစ်ယောက်ကစိတ်သက်သာရာရသွားတော့ပွဲဖက်လိုက်ကြပြီးဂိန်းကသူ့သမီးကိုကူညီပေးတဲ့ဆိုင်းနဲ့မိတ်ဆက်ပေးခဲ့ပါတယ်။အပြင်ဘက်မှာတော့ဘီရိုစုံတွဲကရစ်ချတ်တွေကိုရက်ဆက်နေခဲ့ပေမဲ့ကံမကောင်းစွာပဲဘီကတိုက်ခိုက်ခံခဲ့ရပါတယ်။
ီနောက်မှာတော့ဂျက်ကဘေကိုအထဲကိုဆွဲသွင်းပြီးတော့အကူအညီရှာခဲ့ပေမဲ့ဘေကအသိမကြခင်တရားတော်မှာကိုတိနေခဲ့ပါတယ်။ဒီလိုနဲ့ဘေကဂျက်ကိုသူနာဆွဲလိုက်ပြီးတော့မသေးခင်မှာနောက်ဆုံးနှုတ်ဆက်အနမ်းလေးပြီးသွားခဲ့ပါတယ်။ဂိန်းတို့ကဇောက်တဲကနေထွက်ဖို့ကြိုးစားခဲ့ကြပေမဲ့ရစ်ဂျက်တကောင်ကကာစီနေပြီးတော့သူတို့ကိုပြန်ဆုတ်အောင်လုပ်နေခဲ့ပါတယ်။ဂိန်းတို့လည်းခေါင်းမပေါ်ကိုတက်ပြီးတော့ဘတ်စကားပေါ်ကိုခုန်ချခဲ့ကြပါတယ်။ဂျက်ကခေါင်းမပေါ်ကိုဖွင့်ပေးလိုက်ပြီးတော့ဂိန်းတို့ကိုကားထဲကိုဆင်းခိုင်းခဲ့ပါတယ်။ဖလော်ဒီယာမှာတော့ဘုံကိုချင်းစီကိုဥတီနေတဲ့ဘတ်စကားတစ်စီးအကြောင်းလင်းနဲ့ကသတင်းရခဲ့ပါတယ်။ဒါကိုကြားလိုက်ရတော့လင်းနဲ့ကဒေါသကြီးနဲ့သူ့လူတွေကိုလွှတ်ပြီးတော့တားခိုင်းခဲ့ပါတယ်။ရင်မြန်တစ်စီးကရုတ်တရက်ဂိန်းတို့ဘတ်စကားနားမှာဝဲပြန်ပြီးတော့ပြစ်ခတ်ခဲ့ပါတယ်။ဂိန်းတို့ကပြန်တိုက်ခိုက်လို့မရတော့ကြီးစံမမှန်အောင်ဘတ်စကားချမ်းမြေပေါ်မှာဝှက်နေခဲ့ရပါတယ်။ရင်မြန်ကအချိန်တော်ကြောင်ဇက်တိုက်ပြစ်ခတ်နေခဲ့ပြီးမှပြန်လည်ထွက်ခွာသွားခဲ့ပါတယ်။ဒီချိန်မှာပဲဂိန်းတို့ဖွဲ့ကဘုံကိုချင်းနဲ့နီးနေပြီဖြစ်ပေမဲ့ဂိန်းနဲ့ဂျက်တို့တီးသွားတာကိုတွေ့လိုက်ရတော့ဆိုင်းကတုံ့လှုပ်သွားခဲ့ပါတယ်။သူ့ဘေးဒေတာကိုတွေ့လိုက်ရတော့အင်ဒီကအော်ဟစ်ငိုယိုနေခဲ့ပေမဲ့ဆိုင်းကပွေ့ကြည့်ပြီးတော့ထွက်ပြေးခဲ့ပါတယ်။အဲနောက်မှာတော့သူတို့ကကူထဲကိုဝင်ခဲ့ကြပြီးဘုံကိုချင်းရဲ့ပထမဆုံးတကားကိုရောက်လာတော့အင်ဒီကလျှက်ဝက်ကုတ်ထည့်ခဲ့ပါတယ်။ဆိုင်းနဲ့အင်ဒီကအထဲကိုဝင်ပြီးအောက်ကိုဆင်းနေတော့ဆိုင်းကရစ်ဂျက်တကောင်တိုက်ခိုက်တာခံလိုက်ရပြီးတော့ကူးဆက်သွားခဲ့ပါတယ်။ဒါပေမဲ့လည်းသူတို့နှစ်ယောက်ကဘုံမပေါက်ခင်လေးမှာပဲဘုံကိုချင်းတဲ့ကိုအချိန်ပြီးဝင်နိုင်ခဲ့ပါတယ်။ဆိုင်းကအင်ဒီလုံးကျုံပြီးဖြစ်လို့စိတ်ချသွားပေမဲ့တိတ်မကြခင်မှာပဲသူကရစ်ဂျက်ဖြစ်ပြောင်းသွားမှာကိုလည်းသိနေခဲ့ပါတယ်။ဆိုင်ကသူ့ကိုသူဆုံးသက်ဖို့အတွက်အင်ဒီကိုခြုံတဲ့အရာတစ်ခုရှာခိုင်းခဲ့ပါတယ်။ဒါမဲ့လည်းအင်ဒီကငင်းဆန်ခဲ့ပြီးသူ့ကိုတယောက်တည်းမထားခဲ့ဖို့တောင်းဆိုခဲ့ပါတယ်။အင်ဒီကသူ့မှာဘယ်သူမှမရှိတော့တဲ့အကြောင်းနဲ့ဆိုင်ကသူ့ကိုဂယူဆိုင်ပေးရမယ့်အကြောင်းပြောခဲ့ပါတယ်။ဒီနောက်မှာတော့ဆိုင်ရဲ့ခန္ဓာကိုယ်ကစတင်အသွင်ပြောင်းလာခဲ့ပေမဲ့အင်ဒီကအနားမှာပဲနေကတောက်လျှောက်စကားပြောပေးနေခဲ့ပါတယ်။နောက်တစ်ခါမှာတော့လွန်ခဲ့တဲ့နှစ်နှစ်ကကဘာပေါ်မှာဆိုင်ကသူနာပြုတ်ဖြစ်အလုလုတဲ့အခန်းကိုပြန်ပြထားခဲ့ပါတယ်။တကယ်မှာတော့ဆိုင်းကရင်တိုက်မှုကြောင့်ဒဏ်ရာကြီးကျယ်ရနေတဲ့အရေးပေါ်လူနာကိုမြင်လိုက်ရတော့တုန်လှုပ်နေခဲ့ပါတယ်။ဆိုင်းကမိမတယောက်နဲ့သူသမီးလေးကိုမူးနေတဲ့ကာသမာတယောက်ကဝင်တိုက်ခံခဲ့ရမှန်းတည်သွားခဲ့ပါတယ်။ကံမကောင်းစွာနဲ့ကလေးမလေးကချက်ချင်းတည်ဆုံသွားခဲ့ပြီးအမေဖြစ်သူကတော့အရေးပေါ်ချီနေဖြစ်နေခဲ့ပါတယ်။ခွဲစိတ်ဖို့ပြင်ဆင်နေတော့မှပဲဆိုင်းကအရေးပေါ်ဖြစ်နေတာကသူမိမမှန်းတည်သွားတော့ထိတ်လန့်သွားခဲ့ပါတယ်။ဆိုင်းတယောက်အော်ဟစ်ကသူနဲ့ရှိနေပေးဖို့တောင်းပန်ခဲ့ပေမဲ့မကြခင်မှာပဲသူမိမကကွယ်လွန်သွားခဲ့ပါတယ်။ဒီမထိန်နိုင်တော့ပဲနဲ့ဒေါသရကြီးဖြစ်သွားတဲ့ဆိုင်းကမူးပြီးတော့မောင်းတဲ့ကားသမားစီကိုသွားပြီးတော့လေဘင်းညှစ်တက်ခဲ့ပါတယ်။ဒါကြောင့်ပဲဆိုင်းကထောင်ချခဲ့ပြီးတော့အိုဆိုင်ရစ်ကိုပို့ခံခဲ့ရတာပဲဖြစ်ပါတယ်။နောက်တစ်ခါမှာတော့နျူကလ িয়ার ပေါက်ကွဲမှုပြီးတနည်းကျော်အကြာအချိန်ကိုရောက်လာခဲ့ပါတယ်။တကယ်မှာအီဇွန်ကဝန်ထမ်းတွေကဘုံးကိုကျင်းတဲ့ကနေအချက်ပြမီးတစ်ခုကိုရပြီးတော့သွားကြည့်ဖို့နှစ်ယောက်ကိုလွှတ်ခဲ့ပါတယ်။နျူကလ িয়ার ဘုံးပေါက်ကွဲမှုကြောင့်အိုဆိုင်ရစ်ကလူသားတွေအာဂတာဝက်ဆောင်မွေဖဲအသက်ရှင်နေထိုင်လို့မရတဲ့နေရာတစ်ခုဖြစ်လာခဲ့ပါတယ်။ဝန်ထမ်းနှစ်ယောက်ကစစ်ဆေးနေတော့ရစ်ဂျက်အသွင်ပြောင်းသွားတဲ့အဆိုင်ကပေါ်လာခဲ့ပါတယ်။ဒီနောက်မှာတော့ရစ်ဂျက်ကအချိန်မပြုံးမဲနဲ့ယောက်ျားလေးဝန်ထမ်းကိုတတ်ပစ်ခဲ့ပါတယ်။ခဏကြာတော့အင်ဒီလေးရောက်လာပြီးအမျိုးသမီးဝန်ထမ်းကိုအီဇွန်မှာဘာတွေပြောင်းလဲသွားပြီလဲဆိုတာမေးခဲ့ပါတယ်။ကြောက်နေတဲ့ဝန်ထမ်းကဖလော်ဒီယာကကဘာမြေပေါ်ကိုပြန်သွားခဲ့ပြီးထောင်သားတွေကြောင့်ဗိုင်းရပ်စ်ပြန်သွားတယ်ဆိုကာအပြစ်တွေအကုန်လုံးကိုထောင်သားတွေပေါ်ပုံချခဲ့တဲ့အကြောင်းပြောပြခဲ့ပါတယ်။ဒါကိုကြားလိုက်ရတော့အင်ဒီကဝန်ထမ်းကိုအသိရှင်ခြင်းနဲ့ဆိုရင်သူတို့ကိုခေါ်သွားပေးရမယ်လို့ချိန်ချောက်ခဲ့ပါတယ်။ရွေးစရာမရှိတော့ပဲအမျိုးသမီးဝန်ထမ်းကလည်းသဘောတူလိုက်ပြီးဖလော်ဒီယာဘော်ကိုခေါ်သွားခဲ့ရပါတယ်။အင်ဒီနဲ့ဆိုင်းတို့ကအချိန်ကြာကြီးနေမှအိမ်ကိုပြန်ရတော့မှဖြစ်တဲ့အတွက်စိတ်လှုပ်ရှားနေခဲ့ကြပြီးအချင်းချင်းလက်တွေဆုပ်ကင်ထားတဲ့ဇဝင်ကန်လေးနဲ့ဇလန်းလေးကိုဆုံးသက်ထားပါရခင်ဗျာ။ဇုံဒီနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါရခင်ဗျာ။